นะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะตัตถวะมิยะสิกังทาอยู่เสดฐานิจุตัปปมุมะปิยสังวาสิมะเถเมเมอะเถนเตมุฉังลวะมุมะปิยสังวาสิจินนังเณญสิยะสิโลญะปันโลมุนิสสมุมะปิยสังวาสิဆိုလိုက်ကြပါအောင်ဗျာသာဝနနာနိယနေသာဝနတဘဘောဧကံကိုသမ္မနာကတာသမ္ပနာနေဒုမတလိသမေကိတိပရိဘုံနာသမ္ဘုံနာကသာတိတောနေဖွင့်ပြလေယမဘာမယောဘွင်နိတောသတောအသတိဉာဏိတိသဝနေတမ္ပဘောဧကံကိုသမဏာကတာသမ္ပနနှင့်ဓောမတလိသမေကိတိပရိဘုံနာသမ္ဘုံနာကသာတိတောနေဖွင့်ပြလေယတဏိမာသင်္လာတ္တအကျိုးယသံဝနေတ္တပါဒွိပဒါဉာဏ်ဇာနိသိဘောပိသံဝနေတ္တပါဒွိပဒါကိုသမဏာကတာသမ္ပနာနေဓောမတလိသမေကိတိပရိဘုံနာသံဘုံနာကသာတိတောနေဖွင့်ပြလေယသဗ္ဗမယောဘွင်နိတောဘောဗိဉ္ဇံဇယသံဝနေတ္တပါကိဗ္ဗတာကိုသမဏာကတာသမ္ပနနှင့်ဒုမတလိသမေကိတိပရိဘုံနာသံဘုံနာကသာတိပောစုဖွင့်ပြမှုကတုသတ္တဉ္ဇံဇယသံဝနေတ္တပါကိဗ္ဗတာကတာဝုဒ္ဓသာတိယန္တာနေဘွေယိုင်ပြကမ္မသာရဏဉ္ဇံဇယသံဝနေတ္တပါကိဗ္ဗတာကတာဝုဒ္ဓသတ္တယန္တာနေဘွေယိုင်ပြကမ္မသာရဏဉ္ဇံဇယသံဝနေတ္တပါကိဗ္ဗတာကမ္မအဝုဒ္ဓဒုတိယတ္တနှင့်ဘွင်ရိုက်ပြကတုသာရဏဉ္ဇံဇယသံဝနေတ္တပါကိဗ္ဗတာကမ္မအဝုဒ္ဓသတ္တယတ္တနှင့်ဘွင်ရိုက်ပြကတုသာရဏဉ္ဇံဇယမာနပစ္စယံတာကိဗ္ဗတာကိုအန္တပစ္စယံတာနှင့်ဖွင့်ရပြကတုသာရဏဉ္ဇံဇယသံဝနေတ္တပါကိဗ္ဗတာကိုယောတာသက္ကအရာသကုနေယအနုစဝိကသာတိတော်နှင့်ဖွင့်ရပြကမ္မသာရဏဉ္ဇံဇယသံဝနေတ္တပါသတိတံကိုယောတာယောကအရာတိဖွင့်ပြပြီကအရာသတိတာလိဉ္ဇံဇယသံဝနေတ္တပါအဘဂတာဖြစ်တုံကကမ္မဝါစကဘဂတာနေဘာဝတ္တာထက္ကနိသိတတိယဘာဝနတ္တပိကဖွင့်ပြလာမဘာကမ္မသာရဏဘာဝပရဏာ
သာဝနေတဘာကိဗတံကိုကမ္မဝါစကပဒါနောမသရာဘာဝဒုမတတိယင်ပိစိနေလောမိပွင့်ကကမ္မတမရှုမြော်လံဘာဝပဒံနှမျိုးချံသာဝနေတဘာအပကတာဖြစ်လကကတုဝါစကပါကတာနိဘာဝစွာကဖွင့်ပြလာမဘာကတုသာရဏဘာဝပရဏသံဝနေတဘကိပတာကိုကတုဝါစကပဒါနောမသရာဘာဝဓမ္မတဏိယင်ပိစိနိလောဘိပွင့်မူကတုသမရှုမြော်လာဘာဝပဒံနှမျိုးချံဘာဝပစ္စယဘာဝတဒါမရှိပါပဲဘာဝအထာကောင်းอยู่ရပေထောပေါင်းတွင်ဉာဏ်လေးဘာဝပရဏအယကွဲ့ပြန်သူစေယဉာဏ်လေးဘာဝပရဏဘယတုပြံကွယ်စေယံဉာဏ်လေဘာဝပရဏအန္တပစ္စယပုဗ္ဗတံကိုမာနပစ္စယံတာနေဖွင့်ရပြမာနအန္တပြံမြဲပါအန္တသရာကတ္တတောဟုဉာဏ်လာမယုတ်ဤတတော်တိပရသဘောလာတိဘောဂံကတာသုံးပါးနမမာနဟောဇာလာမယောဤသောတောတိအတနောဘောလာတိကတာကံဘောမာနဟောအန္တောကတာသာသံဝနေတဘာတတိတာကိဘာဝနှင့်ဖွင့်ရပြတရိုက်ဘာဝဉာဏ်စရာသံဝနေတဘာကိဗတာတရိုက်ဘာဝနှင့်ဖွင့်ရပြကိတာဘာဝဉာဏ်စရာသံဝနေတဘာတတိတာကိုယူပြစရာအာကာရနှင့်ဘာဝတတာဖွင့်ပြရာဇမ္မာဘာဝတတိတာသံဝနေတဘာကိဗတာကိုယူပြစရာအာကာရနေဘာဝတတာဖွင့်ပြရာဇမ္မာမုတ်ချာကိဗာဝသံဝနေတဘာတတိတာဘောဘိနှင့်ဖွင့်ရပြအတတိဥဇာဇယသံဝနေတဘာသမသာအတတိနှင့်ဖွင့်ရပြဘောဘိဇာဇယသံဝနေတဘာကိဗတာဘောဘိနှင့်ဖွင့်ရပြကတုသရဏဉာဏ်စရာသံဝနေတဘာကိဗတာအတ္တိနှင့်ဖွင့်ရပြကတုသရဏဉာဏ်စရာဘောဘိအတ္တိသူပိကတုသာသံဝနေတဘာသာမညာကိုသရိုက်ခါကသတိသာနှင့်သမာနာဟိဝသာသီတော်နှင့်ဖွင့်ပြလေယဥပမာဇမ္မာတတိတာဇမ္မာတတိတာရတနာနိယံအလုံးစုံပြီးသွားပြီ။နောက်သဆိုင်ရာနိယံလေးတွေရှင်းကြအောင်ဆို။ရှင်းနောက်ဗဒရှင်နောက်ဗဒရှင်နောက်ဗဒရှားလည်းပုတ်နောက်ကလည်းပုတ်ဆိုတာဒါဘာပုတ်ဖြစ်မှာသမတ်ပုတ်သမတ်ပုတ်ဖြစ်မှာပေါ့နောက်ဖြစ်ထွက်မှာကရှင်နောက်ဗဒစဒွါယဖြင့်ရှင်နောက်ဗဒစဒွါယဖြင့်သာဒွာယာဖြင့်သာနှလုံးပါတယ်ဗာသမတ်ဒွန်းသမတ်တန်သမတ်နောက်ထပ်ကြံပါလေကမ္မတရေကမ္မတရေသမတ်ရှင်နောဗဒသာဒွာယာဖြင့်ဟိတ်ပြဖွင့်ချေရှင်နောဗဒသာဒွာယာဖြင့်ဟိတ်ပြဖွင့်ချေ
ဟေပြဖွင့်ချက်ဆရာလည်းဘုံနောက်ကလည်းဘုံအဲ့ဒီဘုံနှစ်ခုကိုစသရာနဲ့ဖွင့်ထားတယ်အဲ့ဒီစသရာနဲ့ဖွင့်တဲ့အပြင်အဲ့ဒီဘုံနှစ်ခုရဲ့အကြောင်းပြတယ်လေရေးထည့်ထားတယ်ရှင်နောက်ဗဒ္ဒစတွာရဖြင့်ဟေပြဖွင့်ချက်ဝကြဝဲ ဝကြဝေကမ္မန္တရေပြုကမ္မတာရေပြုရှင်သောဗဒ္ဒသာတွာယဖြင့်ဟေပြဖွင့်ချေဝကြဝေကမ္မန္တရေပြုကမ္မတာရေပြုကမ္မတာရေပြုပေါင်းစလိုက်ရှင်သောဗဒ္ဒ ကျေနောမတာသာတွာယဖြင့်ဟေပြဖွင့်ချက်ဝကြဝေကမ္မတာရေပြုကမ္မတာရေပြုအင်္ဂါထုတ်ကြည့်ဘယ်နှချက်ထွာ၃ချက်ရှင်းဖို့နောက်ဖို့ဖြစ်ခြင်းစသရာများနဲ့ဖွင့်ပြခြင်းဒါဟေပြဟေပုံနဲ့ဖွင့်ပြခြင်းအရင်ကလက္ခဏာ၃မျက်နှာပြည့်စုံရင်ဘာသမာ ကမ္မန္တရေသမ္မာရေလအကြောင်းကနိယံအတိပ္ပယ်နိယံအတိပ္ပယ်နဝတ္တရှင်းနောက်ပုံနှစ်ခုရှိခြင်းရှင်းနောက်ပုံနှစ်ခုရှိခြင်း နံပါတ်၈နောက်ပုံနှစ်ခုရှိခြင်းနံပါတ်၄စာဒရာများနဲ့ဖွင့်ပြခြင်းစာဒရာများနဲ့ဖွင့်ပြခြင်းနံပါတ်၄စာဒရာများနဲ့ဖွင့်ပြခြင်းစာဒရာများနဲ့ဖွင့်ပြခြင်းနံပါတ်၃ ဟေပုတ်များနဲ့ဖွင့်ပြခြင်းတဘောစီရဲ့တဘောစီရဲ့ဟေပုတ်များတာဟေပုတ်များနဲ့ဖွင့်ပြခြင်းနံပါတ်၃ဟေပုတ်များနဲ့ဖွင့်ပြခြင်းအကြောင်းအရာဤအင်္ဂါလက္ခဏာ၃မျိုးနဲ့ပြည့်စုံသောဘုံမျိုးကိုဤအင်္ဂါလက္ခဏာ၃မျိုးနဲ့ပြည့်စုံသောဘုံမျိုးကို ဤအင်္ဂါလက္ခဏာ၃မျိုးနှင့်ပြည့်စုံသောဘုံမျိုးကိုပြည့်စုံသောဘုံမျိုးကိုကမ္မန္တရေသမဘောဟုကြံရသည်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 ရဆိုလာ နိယအတိပ္ပယ်နံပါတ်၈နောက်ပုံနှစ်ခုရှိခြင်းနံပါတ်၄စာဒရာများနှင့်ဖွင့်ပြခြင်းနံပါတ်၃ဟိတ်ပုံများနှင့်ဖွင့်ပြခြင်းဤအင်္ဂါလက္ခဏာ၃မျိုးနှင့်ပြည့်စုံသောပုံမျိုးကိုကမ္မန္တရေသမဟုကြံရသည်ကမ္မန္တရေသမဟုကြံရသည်သာမဏေ၄သုံးလုံးလာလိုက် တွေ့လားဟုတ်ပါတွေ့ဒေါထုံလန်ဒေါထုံလန်ဒီဒေါထုံစကိလေသိဒုဋ္ဌတာထူလင်စအာနိဗ္ဗာန်ဘဝတောတိဒေါထုံလန်ဒေါထုပုန်နဲ့ထူလပုတ်စာဒရဏလုံးပါတယ်ဒေါထုံစထူလင်စ စေနာဘုန်းတို့ရှိတယ်စာဒရာနှလုံးနဲ့လည်းဖွင့်ပြရတယ်ပြီးတော့ဟိခသလာကြည့်ကိလေသာဟိဒုဋ္ဌတာဟိပုတ္တခုအာနိဗ္ဗာန်ဘဝတောဟိပုတ္တခုကိလေသာဟိဒုဋ္ဌတာကဒုဋ္ဌရဲ့အကြောင်းသက်ကအာနိဗ္ဗာန်ဘဝတောကထူလရဲ့အကြောင်းသက်ကဟိပုတ္တခုစီနဲ့ဖွင့်ပြတဲ့အတွက်သူကိုပါကြ
kamandare dhammaja phalai dodhon landi dodhon landi dodusa kilesai dodada thulinsa anibuna bhava dodhi dodhon lan dodhon lan dabudu phana metuna dhamma phwen mola Beruna dhamma nama adha dhamma kama dhamma vadala dhamma dodong la organdika rahatan dvayan dvaya dhamma padi edo Beruna dhamma nama bali rabda bhadani Beja Dodong la di dodong la udhika Dodong la di dodong la udhika Giletai gileta dobhye Giletai gileta dobhye Dodada bhyati abhyeja Dodada bhyati abhyeja Dani giletai gileta dodhi Dani giletai gileta dodhi Dodada Dodada Shasiyati abhyeja Shasiyati abhyeja Dodosama Magandili, Dodusa Magandili, Adi Hoi, Adi Hoi, Anibuna Bawado, Anibuna Bawado, Made Mwedi Abhija, Made Mwedi Abhija, Tulinza Yoyendili, Tulinza Yoyendili, Adi Bhi, Adi Bhi, Idida Dama Toja, Idida Dama Toja, Dodong Lan, Dodong Lami, Dodong Lan, Dodong Lami, Dodong landi, dodong landi, dodong la udhika Gile dayi, gile da dobyen Dodha da, piyadi abhyeja Dani, gile dayi, gile da dodhi Dodha da, piyasi adhi abhyeja Dodhu da, magandili, hadi, hoi Anibuna bhavado madai mwedi abhyeja Thulinza yoyendili hadi bhye i Idita dhamma dojaan dodong lan dodong lami Idita dhamma dojaan dodong lan dodong lami Dabbago dijakwen Dupo ne thula bho Chulava dandaza thasyantu Neva nama vijiniraka Maudaza thaombe Dupo ne thulapo dugo ma dhoto sa lupo neja Nediyamiyaka dhoto sa lupo Parama vivadiyanda ne shiyame lupyotara Araya nediyalu laipo dugo dhoto sa lupo ne Thulago thule sa lupo ne Hebo naku ne khabiyare Dodusa giletai dodada thulinsa anibuna bhava dodada dhanana bhavshin Dupadara bhoi dodu anakoha di abhyakulakam Bhoyin khwepa dodolanga dupo thulapo Dupadara bhoi dodu anakoha di abhyakulakam Upadara bhoi anakuphunya doja upadaka lingata dhanana Hey Danka Kileta dodhyan piyati abhyajyam Methaun jinti dodhu mi ihu dodhu mi jinyi ajyantaka gulakam Deipenaku phunyatajyam bhavata dhanana Ara nidhya brahmani lu, tudhyani lu dva Kileta dodhyan piyasi adhi abhyajyam Methaun mukti dodhu mi ihu Dodhu mijin ajyantaka gulakam Deipenaku phunyatajyam bhavata dhanana Nathula dvaka Anibuna bhavata Anibuna guthulaya nalubyolaya Nibuna daimwere Anibuna asram daimwevu jantanjin Thuladra i jantanjin Nagohati abhyakulakam Nambhoya naku phunyata jau nama lingata dhavanana Madhaimwe usara jantanama
ယောယင်ကြံတံဒီအဖြစ်ကြောင့်မေထုံကျင့်ဒီထူလမြည်ဤဟုထူလမြည်ခြင်းအကြောင်းစကားကိုလကောင်းဒိဗ္ဗနကုပွင့်ရသောကြောင့်ဘာဝတ္တသဝနနာအရာတဘုတ်စီတွာအပေါင်းကြတော့ခဏကနေရရပါတွေ့ကမန္တရေကမန္တရေတွေ့ဒုထုံလံပုဂ္ဂိုလ်ဒုထုစတံထူလင်စာတိဒုထုံလံဟု ကမန္တရေသမဝဇ္ဇနာတပြဝတိအဖြစ်ကိုယ်၎င်းသမဘုဂ္ဂိုလ်ဖွင့်ပြသောကြောင့်သမာသလင်္ကပဒသံဝန္နနာကမန္တရေနဲ့ညီအဘောကလာကမန္တရေသမဆိုရင်ဝိသရတ္တဘာထုတ်တုံလျောဘုံလျာဘောဂုံပုံတိပဲကမန္တရေသမပုံတိဝါစကတုံလျောဘောဂုံတိဝိသ ယင်းသမိုင်းတုံလျာဘောဂုံကိုဟောသည်အဖြစ်ကိုယ်၎င်းတုံလျာဆိုတာတူတာပြောတာဒီမှာရှင်းဖို့နောက်ဖို့ပြောကြည့်ဘောတူအရာပါကောင်းမေထုံမေထုံပဲကိလေသာတွေဖြည့်ဆည်းခံရတဲ့မေထုံကိလေသာတို့ဖြင့်ပြည့်စည်နေတဲ့မေထုံအကျင့်ထူလာရလေယုံရင်ကြံတန်းနဲ့မေထုံအကျင့်ဆိုတာနှစ်ပုတ်အရာတူအဲ့ဒီအရာတူတဲ့သဘောကိုကြည့်ပြီးတော့လဲ ကမန္တရေတွေ့ဖို့တွေ့ရတဲ့တုံလျာလေးကနေ့ကမ္မတာရေရောသောရာဒေါထုံလံပုဂ္ဂိုလ်ဒေါထုစဒါတုကိုဖွင့်တာတန်ထူလင်စာတိဒေါထုံလံဟုကမန္တရေသမဝဇ္ဇနာတပြုဝသည်အဖြစ်ကိုယ်၎င်းသမပုဂ္ဂိုလ်ဖွင့်ပြသောကြောင့်သမာတလင်္ကပဒသံဝန္နနာယင်သမအီတုံလျာဘောဂုံကိုဟောသည်အဖြစ်ကိုယ်၎င်း သမဘောယနကိုဖွင့်ပြသောကြောင့်သမာတလင်္ကထသံဝန္နနာသမာတလင်္ကပရသိယံသမာတလင္ကထလည်းသိရမယ်အလိုပြီးနေတာဒုထူလသာစင်ဒုနဲ့ဒုထူလဟုဆိုလိုလျာအဲ့လိုလိုဟောနဝိကာရနိရောဓိနိဗ္ဗာန်တန္တဇသာစင်ဒုကိုမောဒဇထောင်းပဲပြု တလုံးပဲရှိအောင်ပဲဘုဒ္ဓနိနာတွေပါရောအဖာဧကံမြေအသရိတတွေပါဟောနာကမနိရောဓိနိဗ္ဗာန်အသရိတတွေပါတသလင်းကျိလာပြီလားထူလာကဒုထူလာပြေညာကဒုထုံလာ ဝနဝိကာရနိရောဓိနိဗ္ဗာန်ဥကိုဥရသပြုဝနကမနိရောဓိနိဗ္ဗာန်လာခရတလုံးသရိတတွေပေါ်ဆောင်ယူ၍ဒုဒ္ဒလံဟုယောပြည့်သည်အဖြစ်ကိုယ်၎င်းယောပြည့်ပုံတိဘေကိုဖွင့်ပြသောကြောင့်ဘာဝတ္တသံဝန္နနာတူရပေါင်းပါဒုထူလာဟုဆိုလိုလျာဝနဝိကာရနိရောဓိနိဗ္ဗာန် ဒန္တဇသာဇင်ဒုက္ခမောဒဇထောင်းပဲပြုပြီးတော့ဥကောဥရသပြုဝနာကမနိရောဓိနိဗ္ဗာန်အသရိတတွေပေါ်တသလင်းကျိလံသရိတတွေပေါ်လလာ၍ဒုဒ္ဒလံဟုယောပြည့်သည်အဖြစ်ကိုယ်၎င်းယောပြည့်ပုံတိဘေကိုဖွင့်ပြသောကြောင့်ဘာဝတ္တသံဝန္နနာတဂရစရာသိစေပါသည်ဝနာဝိကာရနှစ်ချက်ဝနာကမနှစ်ချက်ပေါ် ဒုထုဇာကိလေသာဣဒုဒ္ဒတံထူလင်္ဇာအနိပုဏဘာဝတောသောတောင်းနနာပပြေဒုဒ္ဒုံလံငါဒုပ္ပဒုလဘုဒုပ္ပတရဘောဣဒုဒ္ဒနကိုဟောသည်အဖြစ်ကိုယ်၎င်းဥပဒကလင်္ကထကိလေသာတို့ဖြင့်ပြသည်အဖြစ်ကြောင့်မေတ္တာကျင့်သည်ဒုထုမြည်ဟုဒုထုမြည်ခြင်းအကြောင်းတကားကိုယ်၎င်းယနေ့ ကိလေသာတို့သည်ဖြည့်စည်းရသည်အဖြစ်ကြောင့်မေတ္တာကျင့်သည်ဒုထုမြည်ဟုဒုထုမြည်ခြင်းအကြောင်းတကားကိုယ်၎င်းထူလသရာဤယောယင်ကြံတန်းခြင်းနှင့်ကိုဟောသည်အဖြစ်ကိုယ်၎င်းယောယင်ကြံတန်းသည်အဖြစ်ကြောင့်မေတ္တာကျင့်သည်ထူလမြည်ဟုထူလမြည်ခြင်းအကြောင်းတကားကိုယ်၎င်းဒုထုံလံဘုဂ္ဂိုလ်ဒုထုဇာတံထူလင်ဇာတိနှပုံးလေပဲရဏဓမ္မနာမ ဒါပါဒနိပါဠိတော်ပါလေပုံလေသူကိုဖွင့်လိုက်တာကာမဓမ္မပုံလေဝတ္တလဓမ္မပုံလေပဲဒုထုံလံနှစ်ပုံလေဩရကန္တိကနှစ်ပုံလေရဟတ်သံနှစ်ပုံလေ
dvayan dvaya dhamma paddi etile edam erina dhamma nama mula bodai paulene cha ema lendo mane phana ala jamalo yo do yanda yada sovira valirama leo jibira dhavana bogo vivadi yanda bhyambi dhavana bogo lenga nuruba bhyambi bira တောထုဇာတံဒုလင်ဇာတိဒုဒုံလဟုကမန္တရသမဝသနတပြုအပ်သည်အပြည့်ကိုလကောင်ယေသမိုက်ဒုံလျာဘောကုံကိုအပ်သည်အပြည့်ကိုလကောင်ဒုဒုလဟုဆိုလိုလျာဝနာကမဏိရောတိဝနာဝိကာရဏိရောတိနိဗ္ဗာန်သာဇင်ဒုကိုတာဝံပဲပြုဥကောဥရတပြုဝနာကမဏိရောတိနိဗ္ဗာန်အာတိဇာတိဘောတလဟံသရိတာတိဘောလလာ၍ တောတောလာဟုယောပိသည်အပြည့်ကိုလကောင်တဂရစီအသိစေပါသည်ရလားမှန်ပါဗျာဟောလိုက်တောထုဇကိလေသိဒုထတတောတုလာကိလေသိဒုထတတာဒုလင်္ကာအာနိဂုဏဘာဝတောဟုသောသောနနာပပြေတောတောလံကဒုဘောဒုလဘော ဒုပ္ပသာရဘောဤဒေါတုအနတ်ကိုအောဇီအဖြစ်ကိုလကောင်းဥပ္ပသာရဘောဤနတ်ကိုဖျားသောကြောင့်ဥပ္ပသကလင်္ကတသောနနာကိလေသာတို့ဖြင့်ပြတ်စီအဖြစ်ကြောင့်မေတော်အကျင့်သည်ဒေါတုမိသည်အဖြစ်ကိုလကောင်းဒေဗနက တော်တော်ကျင့်သည်တော်တူမိဟုမေတော်အကျင့်သည်တော်တူမိဟုတော်တူမိခြင်းအကြောင်းတကားကိုလကောင်းဒေဗနကိုဖျားသောကြောင့်ဘာဝတသောနနာတဏိကိလေသာတို့သည်ပြည့်စည်အပ်သည်အဖြစ်ကြောင့်မေတော်အကျင့်သည် တော်တူမိဟုတော်တူမိခြင်းအကြောင်းတကားကိုလကောင်းဒေဗနကိုဖျားသောကြောင့်ဘာဝတသောနနာထူလာသရာဤချန္တဇနကိုအောဒီအဖြစ်ကိုလကောင်းနံပေါ်ယနာကိုဖျားသောကြောင့်နာမလင်္ကတသောနနာမသိမ်မွဲ့သည်အဖြစ်ကြောင့်မေတော်အကျင့်သည်ထူလာမိဟု ထူလာမိခြင်းအကြောင်းတကားကိုလကောင်းဒေဗနကိုဖျားသောကြောင့်ဘာဝတသောနနာသောတောလံဘောကိုဒေါတုဇာတံထူလင်္ကာသည်သောတောလံဟုကမ္မတာရသမဝဇနတပြုအပ်သည်အပြုကိုလကောင်းသမဘောကိုဖျားသောကြောင့်သမတလင်္ကာပရသောနနာ ယေသမိုင်းတုံလျဘောကုံကိုဟောသည်အပြုကိုလကောင်းသမဘောယနာကိုဖျားသောကြောင့်သမသလင်္ကတသောနနာဒုဒုလာဟုဇောလလယဝဏဝိကာရနိရောဓိနိဖြင့်ဒန္တသာသာဝင်ဘူကိုမောဒသာအာနိပြာတိအပြုကို ဥကောဥရတပြုဝနာကမနိရောဓိနိဖြင့်အာသရိသာတွေ့ဘောတာလာသရိသာတွေ့ဘောလာလာ၍ဒေါတော်လာဟုယောပိနေတိအပြေကိုလကောင်းယောပိဘောဒေဗနကိုဖျားသောကြောင့်ဘာဝတသောနနာဒဂရစရာသိစေပါသည်ဒဂရစရာသိစေပါသည်နောက်စမဏနေရာ93လမ်းကြည့်လိုက် ပါတွေ့ထုံးလေးစီရမလားအေတရံပါနာထူလတ္တာအစ္ဆယတ္တာစထုံးလေးစီရဒီမှာကျတော့ဘာထူသွားတော့ဆိုတာရှင်းတော့ဒဘောစီကိုတရားခွဲပြတယ်တူတွတ်ဒုတ်ထုထူလတ္တာထူလပုတ်ခွဲပြီးတော့မှဒုတ်ထုနာစသရာတလုံးရှင်တယ်ထူလနာ စာသရာတလုံးရှင်တယ်ပြီးတော့မှဒုတ်ထုမြည်ခြင်းအကြောင်းတကားအတွက်ကိလေသာဤဒုထတ္တာ
ထိုလားမြည်ခြင်းကြောင့်တကတ္တအာနိဗ္ဗာန်ဘဝတော်ဆိုပြီးတော့ဟိဗုတ်တိကြခတ်တာဒီမှာသဒ္ဒရာတလုံးပြောက်သွားတယ်တလုံးနဲ့သာပါတယ်ပြီးတော့ဟိဗုတ်တိကြမခတ်ဖဲနဲ့မူလပုဂ္ဂိုလ်ပဲဟိဗုတ်အသွင်ပြောင်းပြထားတာသဘောသားကအတူတူပဲဖတ်လိုက်ဣဒရံပါဏထူလတ္တဣဒရံပါဏဒုလတ္တဣဇယတာသာထုံလေးစရာထုံလေးစရာသာသနာတစ်လုံးနဲ့ပါပါမယ်နဗေရခဆွဲပြီးတော့နှလုံးပါတာနဲ့အတူတူပဲဣဒရံပါဏ292ကအစကြည့်တတရာယံဒုက္ခတာထုံလေးစရာနန္ဒိဒွေနံပိဝဆနထောဒုက္ခတာယဝိဇုထုံလေးစရာယဝိဇုများကိုပြမယ်တဲ့အဲ့ဒီမှာဒုက္ခတာယဝိဇုများကိုပြပြတဲ့နောက်မှာထုံလေးစရာပေါ်ယဝိဇုဆနကိုပြလို့လို့ခန္ဓာကဝါကြကိုမိန်ဆိုတော့ပါဏကသက္ကန္တရာသောတကဂါထာလေးတွေနဲ့ဤကောင်းအုပ်ပြလာပရိဝါပါဠိပေးကြပါဏဒုက္ခဒသရာယိဝစနတာမရဘာထုံလေးစရာသရာယိဝစနတာကိုပြဆိုဟာပါဏဒုက္ခဒသရာယိဝစနတာမရဘာထုံလေးစရာသရာယိဝစနတာကိုပြဆိုဟာဣဒရံဣဒရံဣဒုက္ခဒသရာမရဘာသောဣဒုက္ခဒသရာမရဘာသောထုံလေးစရာထုံလေးစရာသရာကိုထုံလေးစရာထုံလေးစရာသရာကိုဧဝံဣဒောဧဝံဣဒောဝိရိဒဗံတိယဤဝိရိဒဗံတိယဤဒုလတ္တသဒုလတ္တသယောယင်းတိအဖြစ်ကြောင့်၎င်းယောယင်းတိအဖြစ်ကြောင့်၎င်းဣစယတ္တသဣစယတ္တသအပြည့်အပြည့်ကြောင့်၎င်းအပြည့်အပြည့်ကြောင့်၎င်းထုံလေးစရာထုံလေးစရာမိထုံလေးစရာထုံလေးစရာမိဘာနာဘာနာဒုက္ခတသရာယိဝဇဏဓမ္မသဗ္ဗာထုံလေးစရာသရာယိဝဇဏတာကိုပြဆိုဟံဣဒရံဣဒုက္ခတသရာမသဗ္ဗာသောထုံလေးစရာထုံလေးစရာသရာကိုဧဝံဣသောဝရိတဗံတိယိဒုလတာသာယောယင်းတိအပြည့်ကြောင့်၎င်းဣဇယတာသာအပြည့်အပြည့်ကြောင့်၎င်းထုံလေးစရာထုံလေးစရာမိထုံလေးစရာထုံလေးစရာမိယောယင်းကြံတန်သာအပြည့်ယောယင်းကြံတန်သာအမှုကိုပြုလုပ်တဲ့အတွက်ရလာတဲ့အာဘအဲ့ဒါကိုဒီမှာထုံလေးစရာလို့ခေါ်ယောယင်းကြံတန်နဲ့ဆိုတော့သူနဲ့ယဝင်းကြံတဲ့နဲ့အပြစ်တရားရှိသေးတာပါရဇိကနဲ့သံဃာတိသိအဲ့ဒါဆိုရင်ပါရဇိကနဲ့သံဃာတိသိကိုသာလင်ထုံလေးစရာလို့ခေါ်လိုက်ပါလားဘာကြောင့်သုံးခုမြောက်အဘကုမထုံလေးစရာလို့ခေါ်ရတာတော့မေးစရာရှိတဲ့အတွက်အောက်နားပါဧကသတန္တိကေတေတေတဗေသူဟိဣစေသူဒေနာသမောထူလောဣစယောနတ္ထိတဲ့ဒေသနာကြလို့ရာကောင်းတဲ့အဘ၅ဘုံထဲမှာသူလောက်ကြမ်းတမ်းတဲ့အဘမရှိပါဘူးတဲ့သူကကြမ်းတမ်းဆုံးအဘဖြစ်ပါတယ်တဲ့အဲဒါကြောင့်မလို့သူ့ကိုပဲတုံလေးစရာလို့ခေါ်တယ်တဲ့အဘဘောတော့ခဏကနေရတိုင်းပေါ့ထူလတ္တဣစယတ္တသဟုသောတောင်းနနာပပြထုံလေးစရာငါထူလဘောဣစယဘောဣစယပါလေပုံလေပုံလေမြမအောင်နာမှာတွေ့လားထူလဣစယောကာတာထဲမှာလဲဣစယောဒေနသမောနတ္ထိဒေနေတံဣတိဟောစတိတဲ့ဣစယခွဲကြည့်ပါဓာပစ္စည်းအတိရှိသောဣဒံဟောရိယနာကြည်ပစ္စည်းအာယပစ္စယဒုတိယနာဤတဘောအဟောပေါင်းလင်သာသရစီကရလဲပေါင်းလင်ပဲထာရဆရာကြီးပြောထားတာလဲပေါင်းလင်ပဲဣစယနာထိမှာဟောဘုရားရှင်ကိုယ်တော်တိုင်ဟောတော်မူထားတာလဲဣစယဒေနသမနာထိဆိုတော့ပေါင်းလင်ပဲအဲဒါကြောင့်ထုံနေစရာပုဂ္ဂိုလ်ဝိဇ္ဇုဆိုတဲ့အခါမှာပါဠိနဲ့ချပေါင်းလည်းနဲ့ချာထူလတ္တဣဇယတ္တသောသောတောင်းနနာပပြထုံလေးစရာငါထူလဘုဣဇယဘု
ยานะบุตรโกทุลาสะตะอิสยอสาติทุลิสยอหุ ကမန္တရသမဝသနတပြုအပ်သည့်အဖြစ်ကိုလကောင်းသမဘုဂ္ဂိုလ်ဖွင့်ပြသောကြောင့်သမသလင်္ကပရသံဝန္နနာယေသမယိတုံလျာဘောဂုံကိုအသည့်အဖြစ်ကိုလကောင်းသမဘောဟိနကိုဖွင့်ပြသောကြောင့်သမသလင်္ကထသံဝန္နနာပြီးပြီလားထူလာဣစယပါတကောတန်တိတွဲလိုက်ထူလေးစရာဒီလောက်ပဲပြီးပါ ထိုလေးစရာဆိုလို့လျာဥကောဥရတပြုလာလာ၍ထုံလေးစရာယောပြည့်သည့်အဖြစ်ကိုယ်၎င်းဒီတော့ဒီနေ့လေးသာထားတော့ဒီတော့ပြောနေနားလေယောပြည့်ပါတဲ့ဘယ်နှကိုဝင်ပြသောကြောင့်ဘာဝတ္တသံဝန္နနာနောက်ဟိတ်ခတ်ထားတော့အကြောင်းများလေးထည့်ပါယောရင်ကြံတန်သောအပြည့်ဖြစ်သောကြောင့်ထုံလေးစရာမြည်ဤဟုထုံလေးစရာမြည်ဤအကြောင်းတကားကိုယ်၎င်း တမျိုးစီမပြောတော့နဲ့တမျိုးစီပြောရင်လဲဆိုတော့မဆိုပါဘူးယောရင်ဒီအဖြစ်ကြောင့်အာဘတိထူလာမြည်ဤသံဃမြအာဘအပြည့်အဖြစ်ကြောင့်အာဘတိအစရာမြည်ပေါင်းပြီးတော့ပြောတာလားအတိပ္ပတ္တရာမှုရှိဘူး ယောရင်ကြံတဲ့သောအပြည့်ဖြစ်သောကြောင့်သံဃမြအာဘတိထုံလေးစရာမြည်ဤဟုထုံလေးစရာမြည်ခြင်းအကြောင်းတကားကိုယ်၎င်းဒိဗေနကိုဖွင့်ရသောကြောင့်ဘာဝတ္တသံဝန္နနာထာဝရစရာသိစေပါသည်။ပေါင်းပြတော့ဒိဗေတန်နားလဲသွားတယ်။ထူလတံဣဇယတာသဝသောသံဝန္နနာပဖြင့်ထုံလေးစရာငါထူလဘုံဣဇယဘုံ ယန္တဘုဒ္ဓကိုထူလသံသောဣဇယသာတိထုံလေးစရာကမန္တရေသမပြုယန္တမယိတုံလျာဘောဂုံကိုဟောထူလေးစရာဆိုလို့လျက်ဥကောဥရသပြုလာလာ၍ထုံလေးစရာဥပြီယောယံသောပြည့်ပြသောကြောင့်သံဃမြအာဘတိထုံလေးစရာမြည်ဤဟုထုံလေးစရာမြည်ခြင်းအကြောင်းတကားကိုယ်၎င်းသိစေပါသည်လွယ်ပါတယ်ဟောလိုက်ထူလတာဣဇယတာသာဟုသောသာဝနနာပဖြင့် ထူလာတာဣဇယတာသာဟုသောဒါနနာပဖြင့်ထုံလေးဇယံကဒူလာဘုံဣဇယဘုံယေနဘုဒ္ဓကိုထူလောသာသောဣဇယောသာတိထုံလေးဇယောဟုကမ္မတရသမဝဇနတာပြုအပ်သည့်အဖြစ်ကိုယ်၎င်း ဓမ္မပုဂ္ဂိုလ်ဖွင့်ပြသောကြောင့်ဓမ္မသာလင်္ကပရသောနနာယင်ဓမ္မဤဒုံလျဘောဂုံကိုအသိအပြုကိုယ်၎င်းဓမ္မပုယေနကိုဖွင့်ပြသောကြောင့်ဓမ္မသာလင်္ကတသောနနာထူလေးဇယဟုဆိုလိုလျက်ဥကောဥရသာပြု ဒါလာ၍ထုံလေးစရာဟုယောပိနေတိအပြုကိုယ်၎င်းယောပိဘုံဒိဗ္ဗနကိုဖွင့်ပြသောကြောင့်ဘာဝတ္တသောနနာယောယင်းသောအပြည့်အပြည့်ကြောင့်သုံးခုမြအပ္ပတိထုံလေးစရာမိဟုထုံလေးစရာမိခြင်းအကြောင်းတကားကိုယ်၎င်းဒိဗ္ဗနကိုဖွင့်ပြသောကြောင့်ဘာဝတ္တသောနနာ သဂရစရာတိစေပါတိသဂရစရာတိစေပါတိရေလိုက်အောင်ကြောင့်ဘုံစံဘုံစံထောက်ထုံလန်တိထောက်ထုံလန်တိထောက်ထုံလန်တိ ထာဂရရှင်တန်ရေပွားဒေါထုံစကိလေသေဟိဒေါထတာဒါပါချက်ဒေါထုံစကိလေသေဟိဒေါထတာဒေါထုံစကိလေသေဟိဒေါထတာထူလင်စ အာနိပုဏဘာဝတောတိဒုထုံလံထူလင်စအာနိပုဏဘာဝတောတိဒုထုံလံထူလင်စအာနိပုဏဘာဝတောတိ
ဒေါတော်လံနှစ်ပါးချက်ဝိထတေနှစ်သုံးလုံးဝိထတေနှစ်သုံးလုံးနောက်ပုံစံတစ်ခုရေးလိုက်လေခဏကဣတရံပနာထူလတ္တာဣစယတ္တာသထုံလေးစရာဣတရံပနာထူလတ္တာဣစယတ္တာသထုံလေးစရာဣတရံပနာထူလတ္တာဣစယတ္တာသထုံလေးစရာထူလတ္တာဣစယတ္တာသထုံလေးစရာနှစ်ပါးရှိဝိထတ293ဝိထတိနိခွန်သုံးတပ္ပဗုဇ္ဇံတို့၌တရားချာရေအထဘဗုဇ္ဇံတို့၌ဒုထောင်လဟုသောဓိပရကိုသဗ္ဗဗောဇံတို့၌ဒုထုံလဟုသောဓိပရကိုဒုထုံလဟုသောဓိပရကိုဒုထုံလဟုသောဓိပရကိုစသရနှလုံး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 ဟိဗုတ်တို့နှင့်ဖွင့်ပြသောကြောင့်သဒ္ဒရနှလုံးဟိဗုဒ္ဓုနှင့်ဖွင့်ပြသောကြောင့်ဟိဗုဒ္ဓုနှင့်ဖွင့်ပြသောကြောင့်ဟိဗုဒ္ဓုနှင့်ဖွင့်ပြသောကြောင့်ဗမဏထသဒုထုသဒုထုသဘာလက္ခဏာလေးပဲပြရအောင်ပေါ့ဒုထုသတံထူလင်စာတိဒုထုံလာကောမပြန်ပေဟုဒုထုဇတံထူလင်စာတိဒုထုံလာဟုတံထူလင်စာတိဒုထုံလာဟုဒုထုံလာဟုကမတရေသမကြံရသည်ကမ္မတာရေသမကြံရသည်ကမ္မတာရေသမကြံရသည်ပြန်ဆိုလိုက်အထဘပုံစံတို့၌ဒုဒ္ဓလဟုသောဓိပရာကိုသာသရာနှလုံးဟိဗုဒ္ဓနှင့်ဖွင့်ပြသောကြောင့်ဒုထုသတံထူလင်စာတိဒုဒ္ဓလဟုကမ္မတရသမကြံရသည်ကမ္မတရသမကြံရသည်အဂရကြောင့်ခြာရဲ့ထုံလေးစရာပုဂ္ဂိုလ်ထုံလေးစရာပုဂ္ဂိုလ်ထုံလေးစရာပုဂ္ဂိုလ်ကမ္မတရသထူလောသသောဣဇယောသတိထုံလေးစရာကမ္မရံပေဟုထူလာသသောဣဇယသတိထုံလေးစရာဟုထူလာသယောင်းကြံတန်တိလီဟောဤသောထောယောင်းကြံတန်ဤဟုသည်ဣဇယသပြေလီဟောဤဣရိဒသမာထောကြောင့်ထုံလေးစရာထုံလေးစရာမိဤဝိသေသနာဗျာပရကမ္မန္တရေတဲ့ထူလာသသောဣဇယသတိထုံလေးစရာဟုကမ္မတရေသမပင်ပြုလေကမ္မတရေသမပင်ပြုလေကမ္မတရေသမပင်ပြုလေပြန်ဆိုလိုက်ထုံနိစေအားပုဂ္ဂိုလ်ထူလောသာသောဣစေယောသာတိထုံနိစေယောဟုကမ္မန္တရသမပင်ပြုလေကမ္မန္တရသမပင်ပြုလေကမ္မန္တရသမရဲ့လက္ခဏာကအရတု
ကိုကျော်ပြတဲ့အခါကျစာဒရာနှလုံးတဒရာထဲစာဒရာနှလုံးကတက္ကကွဲတာကိုညွန်းတယ်လေကမှာရှိတဲ့တဒရာကတက္ကကွဲပြတော့လည်းပဲအရာကဒရအနေနဲ့တူတယ်လို့ပြတယ်စာဒရာနှလုံးကကွဲပြားနေတဲ့တက္ကနှစ်ခုကိုစီးတာပါတဒရာကြတော့အဲ့ဒီဒရကွဲပြားနေတဲ့ပုဒ်တွေကိုဒရတူအောင်ညှိပေးတာပါအရာကမှာတဲ့သမယလက္ခဏာတရားကြီးပြောထားတဲ့အတိုင်းပဲရသလာနေရရှင်သာဗဒစာတော်ရဖြင့်ရှင်သာဗဒစာတော်ရဖြင့်အပြဖွင့်ချက်ဝေကြဝေကမ္မတရပြုကမ္မတရပြုနာတပိုက်ရေသမာနာဝိပတိကသမာနာဝိပတိကသမာနာဝိပတိကဖွင့်ရပြသမာနာဝိပတိကဖွင့်ရပြဖွင့်ရပြကမ္မတာရယကြံစရာသမာနာဝိပတိကဖွင့်ရပြကမ္မတာရယကြံစရာကမ္မတာရယကြံစရာဟောဆိုလိုက်သမာနာဝိပတိကဖွင့်ရပြကမ္မဒါရယကြံစရာနာတပါယေဝိပတုထအဓိပ္ပာယ်အတူတူပါပဲဘုလိုကျန်တဲ့နေရာသုံးဆက်လို့ရဝိပတုထသမာနာဝိပတိကကိုမြန်မာလိုရေးတာဖွင့်ရပြဖွင့်ရပြဝိပတုထဖွင့်ရပြကမ္မဒါရယကြံစရာရှိတာတော့မှတ်ကြကမ္မဒါတဲ့ရှင်းနေရနဲ့ကြိုက်တော့ဝိပတုထဖွင့်ရပြကမ္မဒါရယကြံစရာကမ္မဒါရယကြံစရာအောက်ဆိုလိုက်နှစ်ပုံလုံးသမာနာဝိပတိကသမာနာဝိပတိကဖွင့်ရပြကမ္မဒါရယကြံစရာဝိပတုထဖွင့်ရပြကမ္မဒါရယကြံစရာကမ္မဒါရယကြံစရာအင်္ဂါထုတ်ကြည့်ပါနှစ်ချက်ရနှစ်ချက်ရသမာနာဝိပတိကဖွင့်ရပြကမ္မဒါရယကြံစရာဝိပတုထဖွင့်ရပြကမ္မဒါရယကြံစရာသိချာတွေးပါအင်္ဂါဘယ်နှစ်ချက်ရနှစ်ချက်ရမှာမို့လားဟုတ်သမာနာဝိပတိကဝိပတုရမယ်ဆိုကြတဲ့ကောကတပုတ်ထဲဝိပတုလို့ရမလားရဘူးအဲ့ဒီတော့ရှင်းတော့ဘုံနှစ်ခုဖြစ်ချင်အဲ့ဒီဘုံနှစ်ခုကိုဝိပတုဖွင့်ပြခြင်းအဲ့ဒီအင်္ဂါလက္ခဏာ2မျိုးနဲ့ပြည့်စုံသောပုံမျိုးကိုပါကြကမ္မန္တရကမ္မန္တရသမကျန်နဲ့သမဏ220နှစ်မှာပဲပါတယ်ဘယ်ပုဒ်တော်220နှစ်ထဲလိုက်ကြည့်လိုက်ကမ္မဓမ္မောတိကမ္မဝါတိနံဒေဝနာဓမ္မောဝသလဓမ္မောတိဝသလနံဓမ္မောအဲ့ဒီအဖွဲ့နှစ်ခုချင်းဝိပတုလားမတူဘူးလေကမ္မတွကမ္မဝါတိနံသတိဝိပတဓမ္မတွဒေဝနာဓမ္မောပထမဝိပမတူဘူးဝသလဓမ္မောတိဝသလနံသတိဝိပတဓမ္မောပထမဝိပတူလားမတူဘူးနောက်ဆက်ပါကိလေသာဝတ္တနာတောဝါတယမေဝါဝတ္တလောဓမ္မောတိဝတ္တလဓမ္မောဝတ္တလကိုဘယ်လိုဖွင့်ဝတ္တလောဓမ္မောကိုဓမ္မောဒူလာဝိပတ်ဒူပါဘူးဒူတယ်ကမ္မတရေသမကျာမှာဒုတိယနေလို့အရာဖားလိုက်ဝတ္တလဓမ္မောတိဝတ္တလနံဓမ္မောဝတ္တလဓမ္မောတိဝတ္တလနံဓမ္မောကိလေသာဝတ္တနာတောဝါတယမေဝါဝတ္တလောဓမ္မောတိဝတ္တလဓမ္မောဝတ္တလဓမ္မောနေ့တရားဆိုကြ
Vadala dhamma di. Vadala dhamma di. Vadala dhamma udiga. Vadala dhamma udiga. Vadala na. Vadala na. Yoma gonda dudai. Yoma gonda dudai. Dhamma jendi. Dhamma jendi. Idida dhamma toja. Idida dhamma toja. Vadala dhamma, vadala dhamma mi. Vadala dhamma, vadala dhamma mi. Arijabalu metho jengu. Vadala dhamma lu bhajam khora rong soe. Yoma gonda dhudu I ajien pshalu. Rana dhambe yoma gonda dhudu I ajien pshata metho mubha. Belai. Vadala dhamma di. Vadala dhamma di. Vadala dhamma udhika. Vadala na yoma gonda dhudu I. Dhamma ajendi, idida dhamma toja, vadala dhamma, vadala dhamma mi. Vadala dhamma mi, arivrahmani lo vadala ya bhaka. Duyoma re kaude, dhamma ya, medho anjengu kaude, duryani jama hodo. Veja, vadaniga, vadaniga, kileda vadanada, kileda vadanada, kileda dobya sochenja, kileda dobya sochenja, dayameva, dayameva, mimi uswada medo jendidaleye, mimi uswada medo jendidaleye, vadala yomada, vadala yomada, dhamma jendi, dhamma jendi, Dhammatoja, vadala dhamma, vadala dhamma mi, vadala dhamma, vadala dhamma mi, vadaniga, vadaniga, kileda vadanada, kileda dobhyen sochenja, dayameva, mimi uzvada, medo ajendi bilaye, vadala yoda, dhamma ajendi, Idida dhamma dhoja, vadala dhamma, vadala dhamma mi. Vadala dhamma mi, ari duriya nilu, vadala ya bhaka. Metho jimbe mula, yoma do metho jimbe ka. Dhamma ya le, yoma do metho jimsura, sina ponaku ya dure dhrava. Kamandare dhve, ya le dure, viva le dure. Siapa Brahma Nirangara Yale Madhubu Vibale Madhubu Yale Madhubu Vibale Madhubu Soin Dabre Jayara Yara Madhubu Vibada Dure Soin Dong Yale Dure Vibale Dure Soin Kamandare Tamakweni Lakhanaga Dudya Nigo Ji Popo Niya Neji Vadala Dhamma Udha Dhamana Bhajyan Sadadra Pama Bhana Pshyatin Dichi Kamadare Dhamma Ujjo Sunima Mada Purita Maha Purita Sadapshu Mada Sada Purita Sadi Maha Purita Sadapa Timalera Gubhijin Vadala Dhamma Vadala Dhamma Sadamapa Vadala Sada Dhamma Sadi Vadala Dhamma Sadapa Rasimiyara Dhirara Sadra Dhadra Nethomiyara Sadama Bhavusaya Kamandare Lugote Matemu Matemshau Imatishau Sada Chepyo Vadala Dhamma Udha Dhamana Bhavshya Vadala Dhamma Bhaku Vadala Sada Dhamma Sadi Vadala Dhamma Hu Kamandare Dhamma Vasanada Bhivati Abhyakulaka Dhamma Bhaku Pumyata Jantamata Linga Vratavanana Yedama Idhariya Bhaku Ngohati Vyakulaka Dhamma Bhaku Pumyata Jantamata Linga Vratavanana Thakarasya Tisevanti Kilita Vatana Doga Medhavan Jengu Vatala Lukhosuya Jinya Jantaka Vatala Dhamma Khosuya Jinya Jantaka Mahopu Sedra Kuda Jinyo Vibhyara Vadala dhamma udha dhavanana bhavshyam. Vadala dhamma udha dhavanana bhavshyam. Vadala dhamma bhaku. Vadala dhamma zhadi. Vadala dhamma udha
ကာမတရသမ္မာဝသနတာပြုအပ်သည်အပြုကောလကောသမဘုဂောပုညတောကြောင့်သမတလင်္ကပရသောနနာရှင်သမဟိဒုံလျဘောဂုံကိုဟောသည်ပြုကောလကောသမဘုရင်တကိုပုညတောကြောင့်သမတလင်္ကထသောနနာသဂရဇာတိစေပါသည်သဂရဇာတိစေပါသည် ရလာအားကြောင့်နိယံတိဘေနိယံတိဘေနံပါတ်၁ရှင်းသောဘုံနှခုဖြစ်ခြင်းနံပါတ်၁ ရှင်းသောဘုံနှခုဖြစ်ခြင်းနံပါတ်၂ဝိပတုနှင့်ဖွင့်ပြခြင်းဝိပတုနှင့်ဖွင့်ပြခြင်းနံပါတ်၄ဝိပတုနှင့်ဖွင့်ပြခြင်းဝိပတုနှင့်ဖွင့်ပြခြင်းအကြောင်းအရာဤအင်္ဂါလက္ခဏာ၅မျိုးနှင့်ပြည့်စုံသောဘုံမျိုးကို အင်္ဂါလက္ခဏာ၅မျိုးနဲ့ပြည့်စုံသောဘုံမျိုးကိုဤအင်္ဂါလက္ခဏာ၅မျိုးနဲ့ပြည့်စုံသောဘုံမျိုးကိုကမ္မတရေသမဟုပင်ကြံရသည်အဲ့ဒီပင်ကရှိရပထမနည်းကိုပေါအောင်ပေါ့သာသနာနှလုံးဟိတ်ဘုဒ္ဓနဲ့သာဖွင့်ပြတဲ့အခါကမ္မတရေသမကြံနိုင်သည်မဟုတ် ဝိပတုဖွင့်ပြရတဲ့နေရာမှာလဲကမ္မတရေသမလို့ဉာဏ်နိုင်နေကမ္မတရေသမဟုပင်ဉာဏ်ရသည်ကမ္မတရေသမဟုပင်ဉာဏ်ရသည်အကြောင်းကပုံစံပုံစံကိလေသာဝတနာတောဝါကိလေသာဝတနာတောဝါ ကိလေသာဝတနာတောဝါကိလေသာဝတနာတောဝါတယမေဝတယမေဝဝတလောဝတလောဓမ္မောတိဓမ္မောတိဝတလောဓမ္မောတိဝတလာဓမ္မောတိဝတလာဓမ္မော ဝတ္တလဓမ္မောဝတ္တလဓမ္မောနံပါတ်6နှစ်သုံးလုံးဝိထတိနှစ်နှစ်နှစ်အကြောင်းအရထဘာပုံစံနိုင်အထဘာပုံစံနိုင်ဝတ္တလဓမ္မဟုသောဓိပရဟုဓိပရဆိုတာ ਨੇ သမဘုတ်လို့တန်းသိပါအဲဓိပရဘာပုံတော်ဖြစ်တယ်ဝတ္တလဓမ္မဟုသောဓိပရဟုဝတ္တလဓမ္မဟုသောဓိပရဟုကမ္မနတ္တသဝတ္တလဓမ္မဟု ဝတ္တလောဓမ္မဟုဝိပတုနှင့်ဖွင့်ပြသောကြောင့်ဝတ္တလောဓမ္မဟုဝိပတုနှင့်ဖွင့်ပြသောကြောင့်ဝိပတုနှင့်ဖွင့်ပြသောကြောင့်ဝိပတုနှင့်ဖွင့်ပြသောကြောင့်ကမ္မနတ္တသစာတာထဲဆိုမယ်ဝတ္တလောစဘာလက္ခဏာပြတဲ့နေနေရာထောက်စားအတိုင်းလည်းရေးသေးနေအောင်ပြပေါ့ သောဓမ္မောစာတိဝတ္တလဓမ္မောဟုဝတ္တလောစသောဓမ္မောစာတိဝတ္တလဓမ္မောဟုဝတ္တလောစသောဓမ္မောစာတိဝတ္တလဓမ္မောဟုကမ္မတရေသမကြံရသည်
ကမ္မဒါရေသမကြံရသည်ကမ္မဒါရေသမကြံရသည်ကျန်ဆိုလိုက်အထဘပုံစံ၌ဝသလဓမ္မဟုသောဒွိပရာကိုဝသလဓမ္မဟုဝိပတုနှင့်ဖွင့်ပြသောကြောင့်ဝတ္တလောသာသောဓမ္မောသာတိဝတ္တလဓမ္မောဟုကမ္မဒါရေသမကြံရသည်ကမ္မဒါရေသမကြံရသည်ကမ္မဒါရေသမနဲ့ပတ်သက်ပြီးနေရာမနှပေါ့သုံးပေါ့မလားရှင်နာဗဒရေသမနာဝိပါတိကရေဝိပတုထာရေနောက်ထပ်2မျိုးကြံသေးတယ်အဲဒီသုံးပုဒ်ပေါင်းဆိုလိုက်ပါရှင်နာဗဒရှင်သောဗန္ဓသာတွာယနေဟိတ္တပွင့်ချေဝကြဝေကမ္မဒါရေပြုသမနာဝိပါတိကဖွင့်ရင်ပြကမ္မဒါရယဉ္ဇံစယဝိပါတုတာဖွင့်ရင်ပြကမ္မဒါရယဉ္ဇံစယနောက်တစ်ပတ်နောက်ရမဆက်ကြဘုရားသာသနာစေရန်တထတုဘုရားသာသနာစေရန်တထတုဘုရားသာသနာစေရန်တထတုသာဓုသာဓုသာဓုနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တာနမောတတ္တာဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တာနမောတတ္တာဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တာသတ္တဝါမြာစေကံထား၍စေတံညေကျုသဗ္ဗမုမပြူရှောင်ပါစေမထေမဲ့မြေအထင်သေမှုထောင်လွားမှုမပြူရှောင်ပါစေခြင်းနိုင်ငယ်ညင်းစင်ရစေလို့ဉာဏ်ပါလုံးမှုနေစမှုမပြူရှောင်ပါစေ နောင်နာနေရနေဆိုတာအချိန်များလာပြီတဖြည်းဖြည်းဆိုရအောင်ချိန်နဲ့သက်တာနေရစရဏီယာဆိုလိုက်ပါရှင်နာဗဒာသာတဝါယဖြင့်ရှင်နာဗဒာသာတဝါယဖြင့်အပြပွင့်ချက်ဝံကြဝေကမ္မဒါရပြုသမနာဝိပါတိကဘွင်ရပြကမ္မဒါရယဉ္ဇံစယဝိပါတုတာဘွင်ရပြကမ္မဒါရယဉ္ဇံစယဝိပါတုတာဘွင်ရပြကမ္မဒါရယဉ္ဇံစယနောက်တစ်ပတ်ရေသံဝနနာသံဝနနာတံဝနနာတံဝနနာဖွင့်ဆိုရာ၌တံဝနနာဖွင့်ဆိုရာ၌ဖွင့်ဆိုရာ၌ပါဠိယင်းမှာပါဠိယင်းမှာသာဝနနာဖွင့်ဆိုရာ၌ပါဠိယင်းမှာရှိတာမပြရှိတာမပြသာဝနနာဖွင့်ဆိုရာ၌ပါဠိယင်းမှာရှိတာမပြအနတ္ထ
Anatha Deda Dhamlaya Jyam Dhavanana Vinsoya Naipaliya Masira Mavya Anatha Deda Dhamlaya Jyam Deda Dhamlaya Jyam Deda Dhamlaya Jyam Bangsala Dhavanana Dhavanana Vinsoya Naipaliya Masira Shiramabhya Anadha Deda Dhamlaya Jyam Deda Dhamlaya Jyam Ajangayi Sayyafe Masirabhya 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 Tadita Tadita Masirabhya Tadita Lobha Dhammajya Dhavanana Vinsoya Naipaliya Masirabhya Anatha Deda Dhamlaya Jyam Masirabhya Tadita Lobha Dhammajya Lobha Dhammajya Lobha Dhammajya Bhansalai Dhavanana Dhavanana Vinsoya Naipaliya Masirabhya Anatha Deda Dhamlaya Jyam Masirabhya Tadita Lobha Dhammajya Lobha Dhammajya Duja Ingatulu Makama Dhavanana Vinsoya Naipaliya Chakrasya Yimya Dhavanana Vinsoya Niyama Baliya Masirabhya Dhavanidabha Balira Masira Bhogu Mabhyabhu Soyen Navadde Natraka Jyam Navadne Deda Dhamlaya Deda Sura Chwene Pauhne Dhamlaya Suraka Yadu Chyanita Pauhne Yadu Dhol Lagaon Jyam Srinam Yotwar Natraka Jyane Yadu Jyane Bhoa Peluniya Marose, Dhavanidabha Balira Masita Bhogu Mabhyabhe Chaye Bhajana. Anathaka Dolaga, Yadu Dolaga, Deda Dhamlaya Jyam, Deda Ga Madhavane Bhatha Deda Luthiyadade. Deda Asana, Chwene Bhogne Dhamlaya Yadu Jyam, Uma Dhavanidabha Bhogne Bhoshira Dhabhogu Chantala Mesoye. Ari, Chantare Dhabhogne Ho, Mapunwe Pyaare Bhogne Yadu Jyam, Dabhyara. Aragodima, Deda Dhamlaya Jyam. Naravaka Masirabhya Dharita Lobha Dhamma Jyam Dhamnidabha Balirama Mabhadha Bhav Bhavadhe Nene Vyalare Sahin Dharita Dharita Lagao Lobha Dhamma Jyam Lobha Dhamma Lagao Jyam Phyenam Yotra Dhamma Jyam Shibai Malay Phyenam Yotra Nabai Malay Phyenam Yotra Inga Nene Vyo Yintam Yotra Dhamnidabha Balirana Shita Bhavgu Mabhya Jyam Parama Vaindra Duriya Vaindraja, Dhamnidabha Balirana Masita Bhogo Pyajin. Aira Inga Nina Yilu Mkaunao. Ajanga Yila, Niyan Deva. Niyan Deva. Dhamnidabha Balirana Sita. Dhamnidabha Balirana Siddha Dhamnidabha Balirana Siddha Dhamnidabha Balirana Siddha Bhogo Bhogo Mapuinso ve chantake liyan Tashi vyake Dhamnidabha Balirana Siddha Bhogo Mapuinso ve chantake liyan Mapuinso ve chantake liyan Ajanga namadhi nathaka dolaga Nathaka ne dvabhi patapura nabhama Nathaka dolaga Nambadhi anathaka dolaga
နဗန်နေကြံစည်နေတာပေါ့နဲ့အရာတူတော်လကနံပါတ်နေကြံစည်နေတာပေါ့နဲ့အရာတူတော်လကနံပါတ်နေကြံရှိနေသောပုံနဲ့အရာတူတော်၎င်းကြံရှိနေသောပုံနဲ့အရာတူတော်၎င်းကြံရမည်ကြံရမည်ကျမ်းစာလိုက်နိယာတပ္ပသောဝနိတ္တပပါဠိတော်၌ရှိသောပုဂ္ဂိုလ်မဖွင့်စောပဲချန္တာကလည်းယနံပါတ်၁အနတ္ထကတော်၎င်းနံပါတ်၂ကြံရှိနေသောပုံနှင့်အရာတူတော်၎င်းကြံရမည်အရာတူတော်၎င်းကြံရမည်အဖြစ်နှမျိုးထပ်တော်ပုံစံနှမျိုးရေးပါအနတ္ထကပုံစံတော်ရှင်များတို့ဒီတော်နေကင်းချာတော်ကယောပနာတိယောအဲ့ဒီပုံစံကိုထုတ်လိုက်သံယနာ203ပါတဲ့လားသာသနာဧရာဧဝမထောဝိရိတဘောယောပနာတိယောသကရာစီရင်တိုင်းပေါ့ဖလာတသမဧထသသမဧထဧဝမထောဝိရိတဘောယောပနာတိယောလိုရင်းပဲပြကြယောပနာတိယောပနာဟုသီကယောပနာတိယောပနာဟုသီကယောဘေကုယောဘေကုအကျေမမရှိတသောဉာဏ်သောယဟံတိအကျေမမရှိတသောဉာဏ်သောယဟံတိပြလိုက်ယောပနာတိယောပနာဟုသီကယောဘေကုအကျေမမရှိတသောတရားတော်ယံတိမမရှိတသောတရားတော်ယံတိတောင်းနေတပ္ပမှာဘယ်နှပုတ်နှပုတ်နှပုတ်တောင်းနနာမှာတပုတ်တဲ့ဘသူကိုချာပါဏာကိုချာလိုက်ပါဏာကိုချာယောဂတာဖွင့်ခန္ဓာကနေရံပြောတာကတောင်းနနာဖွဲ့ဆိုရာ၌ပါဠိရင်းမှာရှိတာမပြအနတ္ထပထမပိုင်းကရှိရာမပြအနတ္ထရှိတဲ့ပုဂ္ဂိုလ်မပြပဲထားခဲ့ရင်အဲ့ဒီမပြတဲ့ပုဂ္ဂိုလ်အတွက်အနတ္တကဗဒဝရဏဉာဏ်နဲ့အဖြစ်တစ်မျိုးထွားနောက်တစ်မျိုးကသေတ္တတုံလျာဉာဏ်နဲ့ကျွင်းတဲ့ပုံနဲ့အရာတူတော်၎င်းဉာဏ်ဒီမှာအနတ္တကနဲ့အရာတူဘယ်ဟာကကောင်းတော့တာပြန်စဉ်းစားရောနဲ့ပါဏအနတ္တလို့ဖြစ်မလားမဖြစ်နိုင်တော့ပါကြာအနတ္တကကြာယောဥဒတောင်းနနာပဖြင့်ယောပါဏ၌ပါဏနိပါဘောဤအနတ္တကဗဒဗုရဏ၏အဖြစ်ကိုသာဂရဆရာသိစေပါသည်နိပါဘောဤအနတ်ကိုဖွင့်ပြသောကြောင့်နိပါဒလင်္ကထတောင်းနနာပါဏကိုနိပါဒရိုက်ပြောတော့နိပါဒလင်္ကဗဒဆိုတဲ့တောင်းနနာမလိုတော့ဘူးရလားဟုတ်လားယောဟုသောတောင်းနနာပဖြင့်ယောဟုသောတောင်းနနာပဖြင့်ယောပါဏ၌ပါဏနိပါဘောဤအနတ္တကဗဒပုရဏဤအပြည့်ကိုသာကရာဇာသိစေပါသည်နိပါဘောယနာကိုဖွင့်ပြသောကြောင့်နိဗ္ဗာန်လင်္ကထသောနနာနိဗ္ဗာန်လင်္ကထသောနနာရေးလိုက်အောင်ကြောင့်အနတ္တကကြံရသည့်ပုံစံအနတ္တကကြံရသည်ပုံစံအနတ္တကကြံရသည်ပုံစံအနတ္တကကြံရသည်ပုံစံလို့ရင်းပဲရေးလိုက်အောင်ကြောင့်ကယောပနာတိယောယောပနာတိယောယောပနာတိယောနဂလတကနဝိထတေ203ဝိထတေ203ဝိထတေ203
အကြောင်းကယထဘာပုံစံ၌အထဘာပုံစံ၌ထဘာပုံစံ၌ပါဏာတိပါပုဂ္ဂိုလ်ပါဏိဘပုဂ္ဂိုလ်မဖွင့်ဆိုပဲခြံထားခဲ့သောကြောင့်မဖွင့်ဆိုပဲခြံထားခဲ့သောကြောင့်မဖွင့်ဆိုပဲခြံထားခဲ့သောကြောင့်ပါဏိဘပုဂ္ဂိုလ်မဖွင့်ဆိုပဲခြံထားခဲ့သောကြောင့်အနတ္ထကအနတ္ထကပဒပူရဏကျန်ရသည်အနတ္ထကပဒပူရဏကျန်ရသည်ပဒပူရဏကျန်ရသည်ကျန်ဖလာအထဘာပုံစံ၌ကာဏဏိဘပုဂ္ဂိုလ်မဖွင့်စောပဲခြံထားခဲ့သောကြောင့်အနတ္တကဗဒပူရဏကျန်ရသည်နတ္တကဗဒပူရဏကျန်ရသည်အရဗဒနဲ့လည်းဖွင့်ပြလို့ကုဏောယဝဒနာကုဏဒနာဆိုတဲ့ပုံစံကိုတူခိုးပြီးဝါဒရဏကမ္မန္တရပြောဖို့ကတိဧဝဥဒ္ဒတဝန္နာပဖြင့်ကတိတရ၌တတသရာဤကတိတရနှင့်အယတုသည်အဖြစ်ကို၎င်းအိဗေနကိုဖွင့်ပြသောကြောင့်ဘာဝဒ္ဒတဝန္နာကတိတတော်ပုဂ္ဂိုလ်ကတိဧဝတတော်ကတိတတော်ဟုကြာတိတာလျင်ဖြစ်သောအတံဘောအနပေတော်အဝဒါရဏကမ္မန္တရသမဝစနတပြုရသည်အဖြစ်ကို၎င်းဝိဇ္ဇနကိုဖွင့်ပြသောကြောင့်ဗိဓာနတ္ထသဝနနာယင်ဧဝယင်သမဤဗာပြောဧဝကဗရဏဆိုတာအဝဒါရဏနကိုဟောသည်အဖြစ်ကို၎င်းသမဘောရင်နကိုဖွင့်ပြသောကြောင့်သမသလင်္ကတသဝန္နနာဒါကရဆရာသိစေပါတိသမသလင်္ကဗရနဲ့သမသလင်္ကထနှစ်ချက်တို့ပါရလားကတိဧဝဟုသောသဝန္နနာပဖြင့်ကတိဧဝဟုသောသဝန္နနာပဖြင့်ကတိတတော်၌သတ္တသရာတိကတိသရာနေအယတုတိအပြစ်ကို၎င်းဒေဝနာကိုဖွင့်ပြသောကြောင့်ဘာဝတ္တန္တနာကိတိတတော်ပုဂ္ဂိုလ်ကိတိဧဝတတော်ကိတိတတော်ဟုအဝါဒရဏကမ္မန္တရသမဝဇနတာပြုအပ်သည်အပြုကို၎င်းသမပုဂ္ဂိုလ်ဖွင့်ပြသောကြောင့်သမသလင်္ကဝရသန္တနာယင်ဓမ္မဤအဝါဒရဏနတ်ကိုဟောသည်အပြုကို၎င်းသမဘောယနာကိုပမြသောကြောင့်သမသလင်္ကတသောဏနာသကရဇာသိစေပါသည်သကရဇာသိစေပါသည်အာကြောင့်ငါရေဘရားတူကြံရသည့်ပုံစံဘရားတူကြံရသည့်ပုံစံဘုရားတူကြံရသည့်ပုံစံဘုရားတူကြံရသည့်ပုံစံရလိုက်ဗောဂိတိတတော်တိဂိတိဧဝဂိတိတတော်တိဂိတိဧဝဂိတိတတော်တိဂိတိဧဝအဂလတကနဝိထတိ84ဝိထတေ84ဝိထတေ84အကတကြောင်းချရဲ့အထဘပုံစံ၌အထဘပုံစံ၌အထဘပုံစံ၌တောင်းနေတဘပါဠိတော်၌ရှိသောတောင်းနေတဘပါဠိတော်၌ရှိသောသောဝနေတဗ္ဗပါဠိတော်၌ရှိသောတတ္ထပုဂ္ဂို
Tao nê đa ba ba lê đa nà si ta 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 bao gô. Ta ta bao gô. Ma bùi sô phê chan ta kaya tò chọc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 . Cái đi hù đó chuyên đó bao nhiêu? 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 Ấy à, du già ấy đi. Aya du chaya di. Cái đi hù đó chuyên đó bao nè. Aya du chaya di. Biến sửa lại. Ata ba bao giờ này. Tao vấn đề ta ba ba lý đo na sĩ đó. Ta đa bao gồ mà phương sổ về. Chẳng ta cái đó cho. Cái đi hù đó chuyên đó bao nè. Aya du chaya di. Cái đi hù đó chuyên đó bao nè. Aya du chaya di. Nà vay ngà ma sĩ ra bia, ta rì ra, lò bà ta ma jya, nè thao nè thao bà rì ra ma ma sĩ ra bò, bò tè nè nè thè bì bia la rè so yên, ta rì tò la gò, lò bà ta ma tò la gò, jya, nè. Ở dạng ngà dì lạc, tu đi à vay nì yàn dì bè, chú đi à vậy ni vậy đây về chú đi à vậy ni vậy đây về tao nên đã vào Bali rồi này mà gì đó tao nên đã vào Bali rồi này mà gì đó Tao nê đa ba ba li đo nai ma si đo. Tao nê đa ba ba li đo nai ma si đo. Bao tê nha gu bia gà lê. Bao tê nha gu bia gà lê. Tao nê đa ba ba li đo nai ma si đo. Bao tê nha gu bia gà lê. Ta sẽ bia nắm bắt đi. Ta đây đâu là gà. Nắm bắt đi. Ta đây đâu là gà. A dạng anh nắm bắt đi. Lo bắt đâu mắt đâu là gà. Nắm bắt đi. Lo bắt đâu mắt đâu là gà. Lo bắt đâu mắt đâu là gà. Giang yà đi. Chán yá dì. Lô bá dà mát dò lạ gàng chán yá dì. Bián sổ lại. Tà vô nê đá bá bá lì đò nái mẹ sĩ dò bó dê miá gò bia gà lê yê. Nàm bá dê dà đáy dò lạ gàng. Nàm bá nê lô bá dà mát dò lạ gàng chán yá dì. Lô bá dà mát dò lạ gàng chán yá dì. Sá mẹ nà đê yá khôn nà sẽ tâu nà lạ. Đuổi nào nè đa ba ba đi đâu mà mất đi đâu bao gồm bia tha đấy ari nhì gó hò đi đi đa đi a sa vay đuổi là kama đa đi nà đa nam đê kê vê đa ba ari nhì gá đu đi nga wa đê na ara đi a ba o tha đấy ari nhà wa đi gó hò đi ari nhì gó gó Rê nhá vá tí gó. Mà bà ra bà dù. Vá tí gá. Vá tá. Í gá bà ra bà. Hò tí gó. Hò tí lù vè phuân nè. Rà chàng á rê nhí gó bà gó bà chá mà. Trê trê chá. Vá tá trê trê. Vá tá trê trê. Hà lạ. Á rê nhí gó hò tí tí.
Aringi ga didi kamada dinadana badaki baidawa Aringi ga dudi ga vadena Aringi avadi ga adi Aringi avadi ga adi Nidhyasaja Aringi ga didi Aringi ga didi Aringi ga di hudiga Aringi ga di hudiga Kamada dinadana Kamada dinadana Yai anina dida eyaniago Yai anina dida eyaniago Padagi vedava beywe Padagi vedava beywe Aringi ga dudenga vadena Aringi ga dudenga vadena Tona niji usada leshida ya ikilida dugu karo ตนะเนเจอุสวาตะเลสิตายังอิกิเลสตาตุงโกกาตวะตะตะกงอิอะจังอิอะสวาภิญอริญญะวาติโกอริญญะวาติโกตนะเนเจอุสวาตะเลสิติตนะเนเจอุสวาตะเลสิติอะติภิอิอะติภิ อริงิโกหะดิติอริงิโกหะดิติอริงิโกหะดิอุติกาคัมมะตะทินาตะนะยวายิอะนินาจิโตเอยานิยาโกปะตะกิเมตะวาเปยเวอริงิโกทุติงกะวะทินาตะนะเนจุสวาตะอะเลสิโตยันหิกิเลสตาตุงโกกาตวะตะตะกงอิอะจังอิอะสวาภิ อริญญวาติโกตวนัยเนจุสวาตะอะเลสิติอะติภิอะติภิขวัจิบวะตะเวสีอริญญิโกอริญญะปุญิกะเวสีนิกะเวสีโหริยอดาโหริเดียนานุบันดาอัญญัญญะสาจะจินจินติอริญญวาติโกอุตตะตานนาปะเพียงอริญญิโกกะอริญญะปุญิกะเวสี ยะนิกะปิสิวาทะจิโรวาทะตะเรปะตุกะวิโยสระวาทะติติเลนะโลสมะสระตัตติละตะเรตวาทะติวาทะติติเลนะตะเรปะจิระปุฏฐังโยยะนิกะปิสิตัตติละตะเรนะนะตัตติอะภิโกละกัง ตระเจสีนะกุปัญญาตะจังปิสิยะตะตะวนะนะยะนิกะปิสิตะติละตะเรนะนะตัตติอาลโยสวาอริญญิกะปุคคะอริญญิวะตะติติเลนะติอริญญิกะหุยะตุเรนะอะเจนตุเรนติอริญญิตอ၌ติเลนะเลียะภิวะตะติเนไตยิริตะตะมาโทตุตอ၌ เนระตะเลสิตะตัตติจังอริญญิกังอริญญิกามิอิอริญญิวะตะติติเลนานิอริญญิกังหุตัตติละตะเรวะสนะตะภิราติอะภิโกละกังวิโยนะกุปัญญาตะจังปิฏฐานะตะตะวนะนะนะจะพอธากราสยาติเสวันติตะไดเนจกโทนะปุ่ลีปะยุตัตติละเทนตรีมาละเนี่ย เนี่ยเราได้เราก็ตัตติละสังเกตมาแล้วตีเรามาแล้วเนี่ยเจอถ้าก็ตัตติละสิได้เป็นปองสันทุตตอริญญิโกทุไลบ่อริญญวาติกังตะตะวนนาปะเพียงอริญญิโกก็อริญญะปุญิกะปิสิยินิกะปิสิตัตติละตะเรนะนะตัตติอะภิโกละกัง เรียนยืนยันกุมพยาธิจังพิเศษดาตานนาเยนิกาพิเศษดาติลาเรนนาดาติอาลโยสวาอาริญิกาบกอริญเยวัตติติเลนาดิอาริญิกาหุดาติลาตะเดวัสนาดาพิวัติอภิเกกุลกังวิจโณกุมพยาธิจังพิธานะดาตานนาทารสยาติเสวันติยาลาพอไลอาริญญวาติกาอุตตะตานนาปะเพียง อริญญวาติโกอุตตะตานนาปะเพียงอริญญิโกกะอริญญะปุญิกะปิสิยินิกะปิสิตัตติละตะเรนะนะตัตติอะภิโกละกัง
ရမေဇေနကောဘုရားသောကြောင့်ပြည့်စွာတာသောနနာယေနိကပိစေတတိလတရေနနာတတိအာလျောစွာအရိကိကောဘောဂောအရိညေဝသတိတိလေနာတိအာရိကိကောဟုတတိလတတေဝသနတာပြုအပ်သည်ပြုကောလကောဝိဇ္ဇနာကောဘုရားသောကြောင့်ဝိဇ္ဇနာတာသောနနာ သကရာဇာတိစေပါတိသကရာဇာတိစေပါတိရေလာတရေပေါကြံရသည့်ပုံစံတရေပေါကြံရသည့်ပုံစံတရေပေါကြံရသည့်ပုံစံ အာရိညိကောဟောတိတိကာမန္တသေနာသနံကာမန္တသေနာသနံပဋိကိပိတဝါပဋိကိပိတဝါအာရိညိကဒုတင်ကဝသေနာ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 အာရိညဝါတိကော ဟောဒီလောကအာရိညိကောဟောဒီတိအာရိညဝါဒီကောဟောဒီဒါမှရှင်းပါဦးအာရိညဝါဒီကောဟောဒီပညာဝါဒီကောဟောဒီနံပါတ်6ဝိထတေ 193 အကြောင်းအရေအထဘပုံစံ၌အထဘပုံစံ၌အာရိညိကောဟုသောတောင်းနေတဘပုဂ္ဂိုလ်အာရိညိကောဟုသောတောင်းနေတဘပုဂ္ဂိုလ် အရိညိကောဟုသောတောင်းနေတဘပုဂ္ဂိုလ်အရိညဝါတိကောဟုအရိညဝါတိကောဟုအရိညဝါတိကောဟုပါဠိတော်၌မရှိသောပါဠိတော်၌မရှိသော ဝါသပုံနှင့်ဖွင့်ပြသောကြောင့်ပါဠိတော်၌မရှိသောဝါသပုံနှင့်ဖွင့်ပြသောကြောင့်ဝါသပုံနှင့်ဖွင့်ပြသောကြောင့်ကောမန္တသစအရိညေဝတ္တတိတိလေနာတိအာရိညိကောတပတ်ချက် အရိညေဝတ္တတိတိလေနာတိအာရိညိကောအရိညေဝတ္တတိတိလေနာတိအာရိညိကောဗျာရှင်ဘုန်းကြီးတရားကအရိညေနိဝါသတိလံအတ္တတိလို့ပြောပြီးဆိုထားတယ်အဲ့ဒါလေးထည့်လိုက်မယ်အရိညေနိဝါသတိလံအတ္တတိအာရိညိကောခေါမပြန်ပေးဟု အရိညေဝတ္တတိတိလေနာတိအာရိညိကောအရိညေနိဝါသတိလံအတ္တတိအာရိညိကောဟုအရိညေနိဝါသတိလံအတ္တတိအာရိညိကောဟုအတ္တဘဂနာထောယံအာရိညေတောနိဝါသနေခြင်းဆိုသောတိလံအလေတိအဋ္ဌိရှိဣရိဒသမထောကြောင့်အာရိညိကောအာရိညိကာမိဘေနရတိဗေနတုရူပဲ အရိညေနိဝါသတိလံအတ္တတိအာရိညိကောဟုတတိလတရိတ်ကြံရသည်
ตัตติลาตะเตจัญญะติตัตติลาตะเตจัญญะติยะสละอะทัพพังปุญญานายอะริญญีโกหุโสตะวะเนตัพพะปุคคะอะริญญะวาติโกหุปาลิโดนายเมสิโสวาทะปุญญะพึงปะโดจังอะริญญีวะตะติติเลนาติอะริญญีโก อริญญีนิวาทโตทีลังอัตตาติอริญญีโกหุตัตติลาตะเตจัญญะติตัตติลาตะเตจัญญะติเนี่ยนาวเพียรคู่ก็ว่าเนาะโลภะตมะจังโลภะตมะจังดุริยะบาราสิกะเนี่ยวัตตังอุปกิสันเตนา Vadhaṁ ubhāge sande na Nālagāvdi virāṁsara Samana neya leześya Tīnā kuri yākareta vādi Tīne sarana ดูแลลาด้วยเนี่ยตินิสรณะเนี่ยมาสรณะพระบ่ต้องได้ตะบะบาลีธรรมบาล่ะบ่ครับบ่อุสรณะเจจาลောบะตมะตินากุริยกระไรตวาติตินิสรณะตะตวาระปันฑากุริยกัตตวะนอกะโหตังอุปกิสันเตนา วัตถังอุปกิสันเตนะหินาลกปฏิปทาปฏิปันเนนาปิปินสานังสรณานังอัญญตเรนาสันนิเยวะตัตวาระปันติเตนะตะเนอุปกันตะปันนะระบังสลายวัตถังอุปกิสันเตนะหิวัตถังอุปกิสันเตนะหิ เป็นสานังสรณานังอิญญาตเรนะสันนิเยวะตวาตวาระปันติสินาตะเนอุปากันตะปันสินาตะเนอุปากันตะปันวาสวากะปิจันเนปุคคะเรนาลกะมะเทโลเจนเนปุคคะမျိုးတောင်မှာအမုံငါမျိုးတို့တွင်မျိုးမျိုးသောအမိုးရှိသော တကားပေါင်းရှိတော့အကြောင်းမှသာလျှင်ဝါစုဝါကပြုရမယ်တဲ့အဲဒီမှာဝတ္တံဥပကိစ္ဆန္တေနာကိုတရထတိကဖွင့်ထားတာဝတ္တံဥပကိစ္ဆန္တေနာတိဝတ္တဝါတံဥပကိစ္ဆန္တေနာဘာဒီနာကရိယာနဲ့ပို့ရှင်းတာပါဒါဝတ္တံဥပကိစ္ဆန္တေနာတိဝတ္တဝါတံဥပကိစ္ဆန္တေနာအဲဒီဒါလေးနှလုံးသွင်းထားဆိုကြအောင်လေးတရား วัตถังอุปกิสสันเตนาติวัตถังอุปกิสสันเตนาติวัตถังอุปกิสสันเตนาหุติกาวัตถังอุปกิสสันเตนาหุติกาวัตถาวาตังวัตถาวาตังโหละปะลุเนจินโตโหละปะลุเนจินโตอุปกิสสันเตนาอุปกิสสันเตนากายตายะหันติกายตายะหันติอุปกันตะปะ ภาษาบ่เอไลวัตถังอุปกิสสันเตนาติวัตถังอุปกิสสันเตนาหุติกาวัตถาวาตังโมลาปะลุเนจินโตอุปกิสสันเตนากัตโตยันติกายตายะหันติอะริมาบาโปล่ะวาตะวาตะตันติขเวยวัตถะ อาวาตนะเวรโมลาปะลุงเนเยโหตะกะโมกาละเวหอราเตยามาโหตะโมกาละปะลุงอุปกิสสันเตนะกะยอกโตมะโมกาละก็ไม่รู้จริงโมกาละปะลุงเนจินโตกะยอกโตอะยาวะโหตะสระปะนะบาจิ
อวาทะสระนอบุจิเรอุตระปะระโลภะตมะวะตะวะตะวะตะตะวะนะนะปะเพียงวะตังกาตะวะนะโกจีปิปะกเวยวะตะปะอวาทะปะยะนะปะตะโกวะตังอวาทะวะตังหู